โอเคอารมณ์ไม่เหมือนกันล่ะวะจนสเกลอ่ะ2050ตรงอยู่วงอยู่นี้เลยโหจนเราเปล่าป่ะมั้ยเปล่าป่ะมั้ยสรุปว่าจนเรามาสเกลสอเวอร์พ่นไล่ไปอินสตอลลงดาတော့ปฐมอาเซียนนี้เนี่ยตีดินตีได้จ้ะเลยจนเราเปล่าป่ะมั้ยเออจนสเกลผ่านพ่นไล่ไปดีโลปုံนี้บ่ล่ะเลยบ่ล่ะเลยมั้ยกูเฉยๆเนาะแต่เมียอ่ะเนี่ยลูอนิทาของจริงมั้ยส่วนจนเราอ่ะ เลขนี้ถ้าสะตรงเนี่ยเฉยหมดเลยไม่ติดตาอยู่แล้วลูมาตรงเบี้ยบาวด์รีไลน์มาเนี่ยไลน์2เนี่ยด้วยอ่ะดิมั้ยโอเคไอ้ไลน์2เนี่ยดิเราจะเราปฐมตัวอย่างไลน์นี้ป้าตัวเราเองปิดลงมั้ยเบี้ยมาตัวลงมั้ยเลยสรุปยูเราเราตัวมามั้ยยูเราตัวพี่แล้วไอ้สไตล์นี้ก็ตัวพี่แล้วเราโปรไฟล์นี้ก็จะเช็คเข้าไล่ป่ะมั้ย ထုတ်တာနဲ့ဒီပိုင်းနဲ့သူတို့ဘာလူဝက်ပုံမှာတစ်ချက်ကြည့်လိုက်ကျွန်တော်ဘာပြောင်းသွားလဲလိုင်းเนี่ยပထမပါးလာပါပြီဗျလိုင်းပါတဲ့အကြောင်းကိုပြောရတဲ့အကြောင်းကဟုတ်ချစ်ချင်းတော်တော်တွေတော့ကျွန်တော်ပုံစဆွဲတဲ့အချိန်မှာမသိတာအောင်ဆိုပေမဲ့နောက်ပိုင်းဖိုင်ကြီးလာတဲ့အချိန်ကလိုင်းထူတာဆွဲရတာလည်းမကောင်းတော့ဘူးပြီးတော့ဖိုင်နဲ့လေးလာတာတွေ့ရတယ်အားကြောင့်ကျွန်တော်စဖြုတ်တာဖြစ
ောက်ပြီးတော့ကျွန်တော်တို့တူပါဆိုတာလည်းရှိပါတယ်တူပါဆိုတာဒီချက်နဲ့ရတယ်ဗျာဒီမှာဘောက်ကလစ်ရလာပါမယ်ဘောက်အောက်မှာသူတို့တောင်းအောင်ဟာအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့မလိုတဲ့ဟာတွေကျွန်တော်တို့မထည့်ပါဘူးနော်မလိုတဲ့ဟာတွေမထည့်ဘူးအဲဒါကြောင့်ကျွန်တော်မလိုတဲ့ဟာတွေပြန်ဖြုတ်လိုက်ပါမယ်အခုကျွန်တော်တို့ဘာအစားဆုံးလိုတယ်လဲဆိုတော့construction line ဆိုတဲ့ဟာလေးရှိလိုပါတယ်အဲ့တော့ construction bay က box clip မှာအမှန်တည်းသွားချပါမယ်ဟုတ်ပြီးတာနဲ့ဒီပိုင်း drawing ဆိုတာလေးလိုပါမယ်ပြီးတာနဲ့ edit ဆိုတာလေးလိုပါတယ်ပြီးတော့ last two set ဆိုတာလိုပါတယ်ပြီးတာနဲ့ဒီပိုင်းနဲ့ measurement ဆိုတာလေးကိုကျွန်တော်အမှန်ကြီးချပါမယ်ပြီးတော့ view ဆိုတာလေးအောက်မှာရှိပါတယ်အဲ့ဒါလေးကို view ပြီးတာနဲ့ပြန်တော့ကျွန်တော်ပိတ်လိုက်လို့ရပါပြီဒါပေမဲ့တချို့တချို့စစ်တွေကစကရင်လေးကသေးသေးလေးဟုတ်တယ်ဒါပေမဲ့ဒီ2ဘာကတအားကြီးလွန်သွားပြီဆိုရင်ကျွန်တော်တို့ဘာခက်ခက်ဖြစ်လဲဆိုတော့ square area drawing area တွေကနည်းနည်းကျင်းသွားတယ်လို့ဖြစ်သွားပါလိမ့်မယ်ကျင်းသွားတယ်လို့ဖြစ်သွားမှာဆိုတော့ဘာကြောင့်လဲဆိုကျင်းသွားခဲ့ရင်ကျွန်တော်တို့ square area ကျင်းသွားပြီခက်ခဲလေးနည်းနည်းဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့စောစော view တွေက2ဘာတွေကိုတစ်ချက်ပြန်သွားလိုက်ပါအဲ့ဒီ2ဘာတွေကဘေးမှာ option ဆိုတဲ့ဟာလေးရှိတယ်နော် option ဆိုတဲ့ဟာလေးရှိတော့ဘာသွားလုပ်မလဲဆိုဒီမှာကျွန်တော်လာ icon small icon ဒါလေးကိုချက်သွားနေကြတယ်ညီမ screen mode ကအားလေးပြောင်းသွားလိမ့်မယ်ဒီမှာကျွန်တော် screen ဆိုရင် small icon နဲ့တုံးတာနေပြန်နေကျွန်တော်ဓာတ်လေးကသေးသွားတယ်သူကကြည့်လို့အဆင်မပြေဘူးအဲ့တော့ကျွန်တော် large icon နဲ့ကျွန်တော်တုံးမယ် okay every time မှာကျွန်တော်တို့ခုကြည့်နေတဲ့လူဒီမှာ screen လေးကသေးပြီးတော့တူးသွားရကြည့်တယ်ဆိုရင်ဒါဒီအမှန်လေးကိုပြန်ဖြုတ်လိုက်ပါနော်အဲ့ဒါဆိုရင်အဆင်ပြေလာမဖြစ်ဘူးအဲ့တော့ဒီမှာကျွန်တော်ဒူးပါလေးရှိသွားပြီအဲ့ဒါပြည်ရပြန်ကျွန်တော်တို့ close ကိုပြစ်လိုက်ပါပြီနော်အဲ့တော့ကျွန်တော်အခုဒီမှာစောစောပြောတဲ့ဆွဲထုတ်လိုက်တဲ့ဟာမှာဒီမှာဒါလေးတွေဟာကျွန်တော်တို့လိုတဲ့ဟာကြီးကျွန်တော်ဆွဲထုတ်တော့ဒါလေးပေါ်လာပြီပေါ့နော်ပေါ်လာတော့ဒီမှာကျွန်တော်တို့ဆွဲရမယ့်ဟာမှာအခုဒီကောင်လေးမှာဆိုရင် drawing ဆိုတဲ့ဟာလေးပါလာတယ် drawing အပေါ်မှာ drawing လို့ရေးထားလေးရှိတယ်အဲ့ဒီကောင်လေးကမရေးပဲနဲ့ဒီပေါ်မှာတောက်ကပ်မယ်ဆိုရင်ဘာမှပါမပေါ်ဘူးဒီမှာဘာမှမမြင်ပါဘူးမမြင်အောင်မမြင်အောင်ဆိုတော့ကျွန်တော်တို့နည်းနည်းလေးဘယ်လိုလုပ်မလဲဆိုတော့ဒီဘေးမှာဖြိုးကလေးအဲ့ခဲတိုင်းရဲ့ဘေးဒီမှာဖြိုးကလေးပေါ်လာဒီအဖြူအောင်လေး cross လုပ်နေဆိုရင်အောက်ကိုအသားလေးဖြီးပြီးတော့ဆွဲလိုက်ပြီဆိုရင်ဒါလေးပေါ်လာလိမ့်မယ်ဘာကြောင့်အဲ့ဒါလေးပြောနေရလဲဆိုတော့ကျွန်တော်စကဲဆွဲပြီဆိုရင် drawing toolbar နဲ့ edit toolbar ဆိုပြီးတော့နှစ်မျိုးရှိတယ် drawing toolbar ကပုံလေးဆွဲမယ်အဲ့ဒီဒီဘာကကျွန်တော်တို့ပြုပြင်မယ်ဒါနှစ်ခုနဲ့လုပ်ပဲကျန်တဲ့ construction တို့ view တို့ဆိုတော့သူ့ကိုပုံဆွဲဖို့အတွက်ပန်းမှုကူညီပေးတဲ့ဒီဘာတွေဖြစ်ပါတယ်အဲ့တော့အဓိကကျွန်တော်တို့သိရမှာတစ်ခုကဒီ drawing ဒီဘာနဲ့ edit ဒီဘာကိုကြွေးချင်းလဲလဲသိပြီဆိုရင်ကျွန်တော်တို့မိသည့်ဘယ်လောက်ပဲကြီးတဲ့အစားအုပ်ဖြစ်ပါစေကျွန်တော်ဆွဲလို့လွယ်လင်းတယ်ကိုဆွဲလို့ရပါပြီဟုတ်အဲ့ဒါဆိုတော့ကျွန်တော်တို့ drawing ဒီဘာမှာမဆွဲခင်ဒီမှာဘာဖြစ်မလဲဆိုတော့ drawing toolbar မှာ line toolbar ရှိမယ် surface toolbar ရှိပါ line toolbar ဆိုတာကဘာလဲဆိုတော့ line ကြောင်းတစ်ကြောင်းဆွဲပြီးဆိုရတယ်မြင်နေသူ့မှာမျက်နှာပြင်ဖြစ်မသွားသေးဘူး
เนาะลั้นจ้องตะจ้องไลน์ตะคู่อะเก้บ่ไลน์ซุไลน์ซวยพี่ยานี่แม้ตู้อ่ะเม็ดเปลี่ยนผิดไม่ทัวซุอ้าซุยินเนี่ยอ้าซวยอ่ะเนี่ยเม็ดเปลี่ยนผิดไม่ทัวซุอะราจ้องจนเราอ่ะไลน์ดูบ่ลูกนำไปอีดาบ่โอเคฮะรับพี่ยานี่เดียวนี่แหละบาชี้ได้เลยซุสาร์ฟิสดูบ่สาร์ฟิสดูบ่อ่ะจ้ะรอบาเลยซุรอตะคู่ซวยพี่ยานี่เดียวนี่แหละตู้มาเม็ดเปลี่ยนตะคู่จางแก่เลยซูโลดีมาเรดดิ้งกูล่ะซุยินကလစ်နှစ်ချက်ပေးရတဲ့နေပြန်နဲ့စာမှတ်နဲ့ဆုံးမှတ်ပေးရတဲ့နေပြန်နဲ့မျက်နှာပြန်ပေါ်သွားတယ်။ live မှာဆိုရင်စာမှတ်နဲ့ဆုံးမှတ်ပေးတဲ့တိုင်အောင်မျက်နှာပြန်မပေါ်သေးဘူး။စဉ်းပြေလားမသိဘူး။ဟုတ်အဲ့တော့ဆိုတော့ကျွန်တော်တို့ကအဲ့မှာနှစ်ခုရှိပြီ။ drawing two bar မှာ line two bar က5မျိုး surface two bar 5မျိုးရှိပါတယ်။ဟုတ်အဲ့တော့ line two bar 5မျိုးမှာဘာရှိမလဲဆိုတော့ line ရှိမယ်။အဲ့ဒီ line လေးတစ်ခုကိုကျွန်တော်အရင်ပြောပြပါမယ်။ line လေးတစ်ခုကိုပြောပြမယ်ဆိုတော့ไลน์นี่มาแค่ไลน์นี่แค่ลําบงนี่หาไลน์2บานี่ป่ะไอ้อันนี้ก็ตั้วพี่รอสลิปไปไล่พี่ဆိုရင်ဒါไลน์2ก็ยาบาไอ้มา तू อ่ะซ้อมๆจนเราပြောထားไอ้ไอ้แม้ซ้อมๆกะลีไปแม้ซ้อมๆไปแม้ဒီมาไอ้อย่างไลน์ไดนี่ไปแม้ဆိုရင်ဒါ surface ไม่ผิดတော့ไลน์2บาผิดတယ်နောက်တစ်ခုထပ်ไปแม้ဒါ तू อณีอย่างไลน์จ้องไดอเมย่างไลน์จ้องไดไลน์สเกล2บามาฟรีตั้วလို့ยาบาတယ်มันมีตั้วจริงเนี่ยเนี่ยตั้วตั้วจริงတယ်လို့ตั้วအမေအောင်လိုက်တော့မယ်ပေါ်ရင်လိုပေါ်ဆွဲရင်လိုဆွဲမယ်ရပါတယ်လားเนาะအဲ့တော့ရပါတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီဒုဗ္ဗာနေဘယ်လိုပြန်ထွက်မလဲဆိုရင်အဲ့ဒီဘေးမှာလတ်တုဆစ်ဆိုတဲ့ဟာလေး ਨੇ ရှိပါတယ်အဲ့ဒါဆိုလတ်တုဆစ်ကျွန်တော်ဆောစောရွေးတဲ့အချိန်မှာပါတယ်အဲ့တော့ drawing ဒုဗ္ဗာလေးက line ကိုပြောတဲ့အချိန်မှာဘာအရင်ပြောဆို slit ဒုဗ္ဗာကိုကျွန်တော်တို့ပြောဖို့လိုပါပြီ slit ဒုဗ္ဗာဘာလို့ပြောရမလဲဆိုတော့သူ့ရဲ့ shocket ပေါ့ကျွန်တော်တို့ช็อกเก็ตဆိုရင်ဘာလဲဆိုတော့စပေးဘန်းဟာစတူဒူဘာရဲ့ช็อกเก็ตပါပဲ line comment ကိုဝင်ပြီးတဲ့အချိန်မှာကျွန်တော်တို့ line comment ဝင်ပြီးတဲ့အချိန်မှာထွက်လိုက်ခြင်းလာဆိုရင်စပေးဘားလေးကိုပုတ်လိုက်ပြီးဆိုရင်ဒီထွက်သွားပါလိမ့်မယ်ဟုတ်ကဲ့ပါအဲ့ဒါလေးကျွန်တော်တို့ဘယ်မှာသွားပြီးတော့ช็อกเก็ตတွေကြည့်မလဲဆိုတော့ဒီမှာ draw ရဲ့နောက်ဒီမှာ two bar ရဲ့ဆိုတဲ့ဟာမှာနောက်ကမှာ select ကနောက်မှာဘာပါလဲ space ဆိုတဲ့ဟာလေးပါတယ်စပေးဘားကိုသူရည်ရွယ်ထားတာပါeraser နောက်မှာ e ပါတယ်ပိန့်ဘက်ကနောက်မှာ b ပါတယ်ကျွန်တော်တို့ဟာဘယ်ဆိုဝဲမှမဆိုသူဆိုင်ရန်ဆိုင်ရန်ช็อกเก็ตကလေးရှိပါတယ်ช็อกเก็ตကလေးတွေကတော့ပြီးထားဖို့လိုတယ်ဟုတ်ပြီအဲ့ဒါရင်မသိကမှာကျွန်တော်တို့ကဘာအရင်လုပ်မယ်ဆိုတော့ဘယ်ဘက်လက်ဘယ်ဘက်လက်ကနေကျွန်တော်တို့ keyboard ပေါ်ကိုတင်ထားပါမယ် keyboard ပေါ်မှာช็อกเก็ตတွေတုံးပြီးတော့တွားမယ်ညာဘက်လက်က mouse ပဲကိုင်မယ်ဘယ်ဘက်လက်က keyboard ပေါ်တင်မယ်ညာဘက်လက်က mouse ကိုင်မယ်ဘာလို့အဲ့လိုပြောလဲဆိုတော့ကျွန်တော်တို့ကဒီမှာ shortcut ဘောင်းကလောကျုံအောင်အခု20မပြည့်ဘူးအဲ့ဒီမှာဟုတ်ပြီ shortcut ကိုမသွားပဲနဲ့ကျွန်တော်ကဒီမှာသွားပြီးရွေးလိုက်ဒီလေးလာဆွဲလိုက်စသဖြင့်ပေါ့တခုခုချင်းဆွဲမယ်ဆိုရင်ဝေးတယ်ခုအစဉ်ပြေးတဲ့ချိန်ခုကတော့ပြဿနာမရှိသေးဘူးသေးသေးလေးဆွဲမှစတင်လာဆိုတော့ဒါပေမဲ့နောက်ပိုင်းအကြီးကြီးဆွဲလာဆိုအဲ့ဒီကိုသွားမပြေတော့မယ်ကျွန်တော် shortcut ဒီနဲ့သွားမယ်မြန်တဲ့မြန်အောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတာကိုအစဉ်ချင်းသွားမှဖြစ်ပါတယ်အဲ့တော့ဟုတ်ပြီline space bar ကကျွန်တော် shortcut ဖြစ်တယ်အဲ space bar က select two bar ဖြစ်တဲ့အတွက်မလိုချင်တဲ့ဒါဆိုရင်ကျွန်တော်တို့ space bar နဲ့ပုတ်လိုက်တာလေသွားချင်တဲ့ဆို shortcut line ကိုသွားမယ်ဆိုကျွန်တော် shortcut l နဲ့သွားလိုက်ပြီပြီးရရင်လည်းလိုတဲ့အကြောင်းဆွဲပါပြီအစဉ်ပြေလို့ဆွဲချင်တယ်လို့ဆွဲ surface ဒီမှာမဖြစ်သေးဘူးနော် okay လားမသိဘူးညာဟုတ်ကဲ့အဲ့ဒါက line two bar ကိုဆွဲမယ်ဒီမှာအစိမ်းအောင်နဲ့အပြိုင်သွားမယ်နေအောင်နဲ့ပြိုင်သွားမယ်ဒီမှာသွားမယ်ဒီမှာသွားမယ်ဒါစုံသွားတဲ့အတွက်စာဖိဖြစ်သွားတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့တွေဘယ်မှာစပြီးတော့ကျွန်တော်တို့တွေ drawing ဆွဲမလဲဆိုတော့ဒီမှာ x ဝင်ရော y ဝင်ရော z ဝင်ရောဆွဲပြီးတော့သုံးခုရှိတယ်သူက 3D software ဖြစ်တဲ့အတွက်မျက်နှာနှစ်ခုပဲမဟုတ်ဘူးသုံးမျက်နှာလုံးမြင်ရမယ်အဲ့တော့ကျွန်တော်တို့တွေဘယ်မှာဆွဲမလဲဆိုတော့ဒီအစိမ်းအောင်ရဲ့အနီအောင်ရဲ့အပြားအောင်ရဲ့မြင်ရတဲ့ဒီ area ထဲမှာကျွန်တော်တို့ပုံဝင်စဆွဲပါမယ်နော်ဘယ်မှာမဆွဆွဆွဲလို့ရရအတူတော့လေကျွန်တော်တို့ကမြင်သာတဲ့နေရာမှာတခုဆွဲမယ်အဲဒါကြောင့်မလို့ဒီ area ထဲမှာဆွဲပါမယ်စာဆွဲဆွဲခြင်းနေဆိုတော့ဒီမှာ line ကိုဆွဲမယ်ပေါ့ဆိုတဲ့အချိန်မှာကျွန်တော်တို့ဘာဒီပေါ်လဲဆိုတော့ဒီမှာအစိမ်းအောင်တိုင်းနေထဲသွားခြင်းနေတူဆိုကျွန်တော်တို့လက်ကမငိမ့်တဲ့အတွက်ဘေးလေးကိုနည်းနည်းဆောင်းလာရပြန်နေအမိန်အောင်နေဖြစ်သွားလိမ့်မယ်အဲ့အစိမ်းအောင်တိုင်းကိုထဲသွားခြင်းနေဆိုရင်ကျွန်တော်တို့ key ဖုတ်မှာမြားလေးလေးချောင်းဘေးဘယ်ဘက်သွားတာရှိတယ်ညာဘက်သွားတာရှိတယ်အပေါ်သွားတာရှိတယ်အောက်ကိုသွားတာရှိတယ်ဟုတ်ကဲ့ကျွန်တော်အစိမ်းအောင်လေးနဲ့သွားတဲ့သွားနေတယ်ဆိုရင်ဘဲဘက်ကိုသွားတယ်လမ်းကြောင်းလေးသွားလိုက်ဒီမှာကျွန်တော်သွားလိုက်ပြီးမြင်လာဒီမှာဒီဈာဆိုရင်
ဒီမှာဘယ်ဘက်ကများလေးနှိပ်ထားရပါနဲ့လိုင်းလေးထူမသွားဘူးလားကျွန်တော်ခဲတံဖေးရောက်သွားတယ်သူကအစိမ်းအောင်တဲ့အတိုင်းမသွားမယ်ဟုတ်တယ်နော်ဒီမှာအစိမ်းအောင်တဲ့အတိုင်းသွားပါပြီအဲ့မှာကျွန်တော်တို့လိုချင်တာကဘလောက်လဲ15ဘီလိုချင်နေဆိုရင်15ပုံမှာဒီပေးလက်ပေးရဲ့တင်ခေတာလေးကိုသွားပြီးတော့15ဘီရိုက်ထားရပါနဲ့15ဘီထွက်သွားပါမယ်အဲ့ဒါမှာကျွန်တော်အန်တာနှိပ်ထားရပါနဲ့ကျွန်တော်ဒီခ
common ku udah bisu ya, anak anak bisu ya. Pertama mula bihar ya, common itu awam ya. Tapi mana sebenarnya boleh bisu, no, agak orang itu cuci dua kali. Nanti yang sendiri lambat itu, okay. Tahu ya, jono early ni ber. Ni online ni dua macam, belu dua macam tu, no. Nyawa nyawa ni urut cila, jono boleh ber. So ini mana line ni tu dua bi, lah jono save itu save ni bilai ber. Tahu ya, lalu ya bi, dua lalu ya bi. Ayi mah, jangan lupa mah, mah Mary dua ni bi. Di dalam dua itu lain Mary pihak ni bi. Pihak ni lo, halu mana? Ayi lain Mary dalam suai lumia lah, yah lah jangan lupa mah. Di lo, pihak ni lo lah. Tahu yang sapi pihak dua bi. Tuh doh. Di lain Mary dalam set dua itu mah, banyak orang ni boleh mula, banyak orang ni boleh mula. Tua, hobi ke sahun ni dua macam tu. Banyak orang ni boleh boleh dua le. Boleh dua lo, ayi lo set biru jangan lupa dua macam tu. Ayi banyak orang ni yang set biru dua jenis tu. Aku biasa le, air uli urut cerita ni lebih tu. Yang paling orang ni ada cuci dua biru, dua jenis dimension, ngabi tu, ngabi bilai tu, ya babi, no? Okay, hari ni lagi macam tu. Apa yang orang ni urut cerita macam tu? Di mana apa yang orang? Di mana tuhan macam tu? Abah biasa le, ni orang urut cerita dua lagi, di mana ngabi, abah pelau le, senapai, dah tu ye, dua lu ya babi. Dah tu ye, lain ni urut cerita macam ni, jangan lupa kita. Tiga ni, dua ni cerita dua babi. Ah, lain dua atau dua biru, jenaruh saya ada biru apa le? Alangkah jitu dia mana?